ซาโรโรสโตไม่กันเลยนะลูกชิ้นฟังนี่เช่นเลยอ่ะป้าป้าลีเน่หมูหมูลีเน่ล้านในวิวกูว่าไม่กันเลยนะลูกชิ้นไม่กันพี่ตาลูกไม่กันจ้าชิมกันนาลูกไม่กันกวาดตาลูกช่วยเป่าเจราปูวิวเทนว่าลูกพี่เต๋อเนาะทีนี้เรามาจ้าเราฟังนี่เช่นเลยลูกชิ้นพี่มีอะไรพี่ตนาเดียวไปไหมสิมาชิมเราวิวพี่ตนาเดียวดีใจพี่วิวตัวเมย์ไปลูกเลี้ยงมาเลยสุราวันเนาะถ้ามาอุ้งพี่ตนาจ้าเราฟังนี่เช่นเลยลูกชิ้นไอ้คนแรงเนี่ยพี่ตนาบุญเนาะที่อาจ้าเราไม่เจอเลยก็นักลาพี่เต๋อไอ้ลูกมีพี่ลูกชิ้นแต่แกยังอันวายพี่อะไรว่าฟังนี่เช่นเลยลูกชิ้นปูวิวไอ้คนแรงนะปูตีตาลาลูกเตรียมเราไม่หมดเลยมาพี่ตาลูกไอ้ลูกมีพี่ตนาพี่ลายไปลูกมีเลี้ยงมาเลยสุดอ๋อกูต้องเนี่ยอีมาเช่นเลยกูทุกๆเลยต้องมันเนี่ยแล้วยันหนากูอันนั้นเลยมีคนได้แนวเนาะพี่มาเจอดีน่ามาไม่ใช่ดีน่าลิมาไอ้ยีคนแรงเนี่ยยีดีน่าลิมาที่รู้ไหมว่ายีคนมาแรงจะรู้เช่นเองกูว่าสกินเก่าหนีโบยีจีเอ๋วเนาะกูสกินอายีแทบพี่หนีโบยีจีเอ๋แต่ไม่ได้คาลิจาร์เราเลยที่รู้พี่ตนาไปเล่าไปแล้วพี่เช่นจงด้วยอะไรไปวะเนาะอาจจะโมอารวยจงนี่แหละจ้าเราไม่ใช่คุณหลุดพี่โอ้ตัวมีนเราอย่างนี้แต่อารวยจงนี่แหละไปวะเนาะยี่สิบชาปีตอนลูกเชนอีมาเชนโง่ป้าป้าลิมยันหลานเนี่ยเรียนเลยไหมวะเนาะเซ็งเวงเลยยังไหมตุเซ็งเวงตัวพี่สมาไปฟาวเดชั่นเลยทันเลยยังไหมวะเนาะบ่าวเลยสาวมาห้องลูกเชนเซ็งเวงไปเนี่ยป้อนในฟาวเดชั่นทันเลยยังไงอีมาเชนเนี่ยฟาวเดชั่นยังพี่หนีเลยไหมที่อาส่วนลงว่าอายไม่เจ้าวะโอ้ตัวพี่ส่วนใหญ่ยีเจได้ดีละฟังนี่ใช่ยุ้ยได้เช่นยาลูกเช่นดิลูมิโอยีเจได้หาวยุ้ยยามเองปนอ๋อดิลูมิโอหาเรียวชาวยามเองไม่เสียดินาลีมาอายคนนี้กว่าได้ดอดินาลีก็ยี่ยังปวดไหล่ไหมปวดปีดอยาลีอายังได้ไหมดินาลีป้าป้าลีไว้เลยไหมปนอ๋อทัวร์ตัวปูพี่อ๋ออายคนแลมโบชันชมยาเลยปนอ๋อส่วนใหญ่แต่แพทย์ปีนแต่แพทย์เลี้ยงหัวใหญ่ปนอ๋อป้าป้าลีจริงจริงนี่สาเลยไหมแต่ขาได้ทุเรียนเลี้ยงลูกไม่ยาวอ่ะส่วนใหญ่ไม่ใช่ foundation เลยมีอะไรนี่บ้างเนาะตัวละเป็นมีอามาม่าเอเยคนแรงนำชิวแล้วถ้าพิจารณาจากเราช่วยเป้าเจริญชิ้นใหญ่ foundation ไปดูเลี้ยงมาเลยส่วนพิจารณาบ้างเนาะที่มีกว่าเลยไม่ใช่ตัวโตมีอะไรตัวโตมีอะไรช่วยเป้าเจริญชิ้นใหญ่ foundation เลี้ยงมาอย่างปูวิวช่วยเป้าเจริญเราปูวิวเทนว่าสิเลยอารมณ์อยู่พิจารณาไม่ใช่ไม่ใช่ไม่เลยบ้างเนาะทีนี้เรามาไม่ใช่ที่มีกว่าติชาลีพี่พี่ไรไหมช่วยเป้าเจริญจากเราสิบยันรู้ช่วยเป้าเจริญเราเด่นเนาะพิจารณาชิ้นใหญ่ช่วยเป้าเจริญหรือว่า foundation อยู่อย่างตัวโตได้ที่ทำไหมที่รู้มีว่าเอเยเจริญ foundation โอ้ช่างว่าลงว่าชาวามะเพราะฉะนั้นอายเจเรฟาวเดชั่นเนี่ยจ้ะเราตัว dry skin ตัวทุบตาบีอ่ะ oily skin ตะมาก็ตัวต้องไล่รู้ชิ้นเองเฉิงจาลาได้อเมียอสีอ่ะเปลี่ยนลาได้ไอ้อสีเปลี่ยนลาเนี่ยอเมียที่อายเจเรฟาวเดชั่นอ่ะปูๆพี่แล้วช่วยปอกจาได้ปวยนัวพี่แล้วที่ช่วยปอกกับอวัยนี่ส่วนไอ้ถิ่นนาลีมาไปอผิวกั่วลีขึ้นเนี่ยบ่เนาะมีจะบาเปียวเลยสู่ล่ะดา oily skin ตะมาดิช่วยปอกเจอยู่ยาปูบีติเลยมั้ยบ่เนาะ dry skin นี่จ้ะเราติดหน้าได้บ่หมูฟาวเดชั่นเล่งรู้ชิ้นเองฟาวเดชั่นโกเลิกพี่แล้วเล่งอ่ะมั้ยแล้วมาเลิกพี่แล้วလိုမျိုးလေးလောက်ရမယ်ဖိပောက်ကျေတာကတော်မများဒီအောက်ကိုဒရိုက်ရှင်းသွားပြီးတော့ကျေတာများအဲ့ဒါကြောင့်မေးစင်လို့ကဒီဖောင်ဒေးရှင်းကိုအမ်ချွေးပောက်ရဲ့ opposite ဒါရိုက်ရှင်းကိုလိမ့်ရမယ်ပေါ့နော်ဒီလိုမျိုးလေးအော်ဒီလိုမျိုးအပေါ်ကိုချွေးပောက်ကြားထဲဝင်အောင်လို့မေးစင်လား skin care လိမ့်တယ်လို့မျိုးလေးဒါမျိုးလေးလောက်ရမယ်အာနော်ပီတာနဲ့မြင်မြန်လေးပုတ်ရမယ်ပေါ့ဗျာဘာလို့ဆိုတော့ oily skin တို့ထုတ်သွားတဲ့ foundation တော်တော်များများအရင်နည်းနည်းပြည့်တဲ့အတွက်ကြောင့်မို့6ရလွယ်ပေါ့နော်ကြာကြာမှလိမ့်လို့ရှိရင်ဒီ foundation တွေက6သွားပြီးတော့ blend ရတာခတ်သွားတယ်မျိုးပေါ့နော် foundation ကိုဒီလိုမျိုးလိမ့်ပြီးသွားရင် powder ကိုလိမ့်လို့လိမ့်ရမယ်ပေါ့နော်ပြီးရင်ဒီချွေးပေါက်ကျက်တတ်တဲ့နေရာမှာမျက်နှာလုံးဝမုတ်ပြီးတော့မျက်စိမျက်နှာတော့လုံးဝချွေးပေါက်တော့မမြင်ရတော့ဖြစ်သွားပြီပေါ့နော်ဘာလို့ဆိုတော့ foundation ကချွေးပေါက်တွေဝင်သွားပြီးတော့ powder လည်းထပ်လုပ်လိုက်ရောချွေးပေါက်ကိုပိတ်ဒီလိုမျိုးလေးလုပ်လိုက်တာပေါ့နော်ရမိုက်တယ်နောက်ထပ်ပြဿနာတစ်ခုကကြတော့ chicken skin ပေါ့နော်အဲ့လိုမျိုးအသားရေရှည်လူတွေလည်းရှိတယ် chicken skin အများစုဖြစ်တဲ့နေရာကြတော့ဒီမေးစိနားလေးမာတွေပေါ့နော်မေးစိနားလေးမာဖြစ်တယ်ဒီနားလေးမာတွေအဲ့လိုမျိုး chicken skin လိုမျိုးလေးဖြစ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့လူတွေကြတော့ foundation လိုက်ရင်တော်တော်လေးခတ်တယ်ပစ္စည်းပစ္စည်းပစ္စည်းတွေကမိတ်လိုပုံစံလေးပေါ့နော်အဲ့လိုအသားရေတွေကြတော့ skin care ကိုအများကြီးလိမ့်လို့မရဘူးအဆန်လေးလိမ့်မယ် immersion လိမ့်ပြီးတော့ပါလေးပဲပေါ့နော်ပပလေးလိမ့်ပြီးလို့ရှိရင်ခဏလောက်လေးစောင့်လိုက်မယ်လိမ့်ပြီးတာနဲ့ foundation တန်းလိမ့်လို့မရဘူးပေါ့နော်ခဏလောက်စောင့်နေပြီးလို့ရှိရင်မေးစင်လို့ဒီလိုမျိုး cotton pad လေးနဲ့ပေါ့နော်ဒီ chicken skin ဖြစ်တာများတဲ့နေရာတွေဒီနေရာတွေကို cotton pad လေးနဲ့လိုက်ပြီးတော့ပုတ်ပစ်လိုက်မယ်ဘာလို့ဆိုတော့မလိုအပ်တဲ့ skin care တွေမရှိအောင်လို့ပေါ့နော် foundation ရွေးလို့ရှိရင်ဒီလိုမျိုးအရေးကြဲတဲ့ type ကိုလိမ့်ရမယ်ရွေးရမယ်ပေါ့နော်လောက်ရမယ်မလိမ့်ခင်ဘယ်ပြဿနာဖြစ်ဖြစ်မလိမ့်ခင် foundation ကိုလောက်ပြီးလို့ရှိရင်တော့လိမ့်နေလိုက်ရှိရပေါ့နော်ဒီလိုမျိုးအဆက်ချပြီးလို့မျိုးရှောက်လိမ့်လို့မရအောင်ပေါ့နော်ဒီလိုမျိုးလေးဒါမင်းရင်မြဲပြောနေကြတဲ့အတိုင်းပဲ chicken skin ဖြစ်တဲ့နေရာချင်းပါလေးပြီးဒီနားလေးမှာကြတော့လည်းထူလေးလိမ့်လို့ရတယ်ပြီးရနဲ့ foundation ကိုမြန်လေးပုတ်ရမယ်ပေါ့နော်ဒီလိုမျိုးဆွဲလို့မရအောင်နော်ဒီလိုဆွဲလို့မရအောင်ဒီလိုပုတ်ရမယ်ပုတ်လို့ရှိရင်လည်းနည်းနည်းအားလေးနည်းနည်းစိုက်ပြောနော်ဒီလိုမျိုးလေး
foundation ลงไปอ่ะเนี่ย powder ก็เมียนๆเลยลงอ่ะมั้ย powder ลงลงเช่นแล้วไม่ใช่เราดิโลเมียวปั้นเนี่ยมันลงไปเนี่ยดิโลเมียว brush เลยเนี่ยลงไปอ่ะปูไปก้าวเนี่ยปะเนาะแล้วมาดําเมียวเลยลงปะเนาะ powder เลยยังไม่เอาลงไม่เอาลงไปยังดิโลเมียวเลยลงปะเนาะเพียๆจริงๆfoundation ลงน่ะถูเลย powder ลงน่ะถูเลยดิโลเมียว chicken skin ကိုပို့ပြီးတော့ highlight လုပ်တယ်လို့မျိုးဖြစ်သွားလိမ့်မယ်ပေါ့เนาะကျောင်းပပလေးလင်းဖို့အရေးကြီးတယ်ဒီဒီလိုမျိုးပြဿနာရှိရလူကြီးကြတော့ဆိုရင် foundation ကပြီးသွားပြီပေါ့เนาะဒီအကြောင်းဖြစ်တဲ့လူတွေ foundation လင်းရင်တွေ့ကြုံတွေ့ရတဲ့ပြဿနာပေါ့เนาะအရေးအကြောင်းရှိရလူကြီးကြတော့ရည်လိုက်လို့ရှိရင်ဒီနားလေးမှာတွေ foundation အရာတွေထင်းသွားတာလို့ကတ်သွားတာလို့မျိုးတွေဖြစ်တတ်တယ်ပေါ့เนาะအဲ့လိုမျိုးဖြစ်အောင်လို့ခုနမေးစင်ပြောလို့ပဲ immersion လေးကိုယူလိုက်မယ် immersion လေးကတော်တော်သုံးဝင်တယ် immersion လေးယူပြီးတော့ဒီနားလေးမှာဆိုရင်သူကအရေးအကြောင်းဖြစ်တတ်တယ်ကွာအဲဒီနားလေးမှာအဲ့ဒါကိုမေးစင်က3မိနစ်လောက်ပုတ်ပြီးတော့ရေးစေးချလိုက်မယ်။ရေကွန်လန်တဲ့လူတွေလိမ့်တယ်လို့ပဲပေါ့နော်။အဲ immersion ကိုပပလေးတစ်ခါပြန်လိမ့်လိုက်မယ်။စိတ်ဝင်သွားပြီဆိုမှပဲ foundation ကိုလိမ့်မယ်ပေါ့နော်။ဒီလိုမျိုးအရေးအကြောင်းကြုံတွေ့ရပြဿနာတွေကြတော့ watery type ကိုရှောင်ပေါ့နော်။တော်တော်များများအရေးအကြောင်းကြုံနေလို့ရှိရင်အော်ကိုက dry skin ဖြစ်လို့အရေးအကြောင်းကြုံတွေ့တာ။ငါကဒီ watery type ကိုရေးရမယ်ဆိုတော့အတွေးတွေများများတော်တော်များရှိကြရပါတော့တကယ်တမ်းကျတော့မဟုတ်ဘူးအရေးကျဲတဲ့ foundation တွေကြတော့သူကကျတော့ပို့ပြီးတော့အရေးအကြောင်းကိုပို့ပြီးထင်းစေတယ်ဘာလို့ထင်းစေလဲဆိုတော့ဒီလိုရည်လိုက်လို့ရှိရင်ဒီနားလေးမှာအရေးအကြောင်းဖြစ်ပြီးတော့ဒီအရေးအကြောင်းတွေကဒီအရေးကျဲတဲ့ foundation နဲ့တွေ့ပြီးတော့ဒီနားလေးမှာကွက်ကကွက်တာပို့ပြီးတော့ထင်းလွယ်တယ်ပေါ့နော်အဲ့ဒါကြောင့်မို့မေစင်တို့ဒီလိုမျိုး creamy type လေးကိုရွေးရမယ်နားလေးတွေဖြစ်တတ်တဲ့နေရာတွေမှာပါးလေးလိမ့်ရမယ်ထူထူလေးလိမ့်လို့မရဘူးပြီးမင်းတို့ဒီနားလေးမှာလည်းဖြစ်တတ်တယ်လိမ့်ရမယ်အဲ့ကနေအရင်စလိမ့်ပေါ့နော်ဘလန်းမယ်မြန်မြန်လေးဘလန်းမယ်ပေါ့နော်တစ်ဖက်ချင်းစီလိမ့်ပေါ့နော်တတိထားမိလားမသိဘူးမေစင် foundation လိမ့်ရင်တစ်ဖက်ချင်းစီလိမ့်သွားတယ်ဘလန်းပြီးအဲတစ်မျက်နှာလုံးဘလန်းမယ်ဒီဒီနားလေးမှာလည်းအပေါ်ဘလန်းသွားလိုက်မယ်ဟုတ်တယ်လိမ့်လို့ရှိရင်လည်းမင်းတို့ဒီလိုမျိုး brush အသေးလေးနဲ့လိမ့်ရမယ်ပေါ့နော်ဒီလို brush ကဒီ brush ကလည်းမင်းတို့ review show မှာတင်ပေးထားတဲ့ brush ပေါ့နော်တော်တော်လေးအသုံးဝင်တယ်နားလေးမှာ smile line ကို border တဲ့နေရာတွေမှာပပလေးလိမ့်ရမယ်ကျန်တဲ့နေရာကိုလိမ့်ချင်လည်းရတယ်မလိမ့်ချင်လည်းရတယ်မင်းတို့ကတော့မလိမ့်တော့ဘူးနောက်ထပ်ပြဿနာကကြတော့တော်တော်များများကြုံတွေ့ရတဲ့ပြဿနာပေါ့နော်အဲ့ဒါကကြတော့ foundation လိမ့်ရင်အကျရှိမခံတာအခုလိမ့်ရင်လာတယ်ခဏနေကြတော့နိုင်ဝက်တနိုင်တော့နေတော့ make up ကကွက်သွားတာလို့ foundation ကမရှိတော့တာလို့အားအားတော်ရမ်းဆိုရဲအစီအရန်ပြန်တဲ့လူတွေမှာအဲ့ပြဿနာကအဖြစ်များတယ်အစီအရန်ပြန်တဲ့လူတွေ foundation လိမ့်လို့ရှိရင်အရန်တတိထားမှာကြတော့ skin care ကအရန်ရေးကြည့်ပေါ့နော်တော်တော်များကြောက်မှာပါ foundation လိမ့်တာဝမ်းမမောကောင်းကောင်းချင်လို့ရှိရင် finger step တွေများများလိမ့်ရမယ်အဲ့လိုမျိုးတွေကြားဖို့မှာပေါ့နော် oily skin type တွေအစီအရန်ပြန်တဲ့လူတွေ foundation လိမ့်လို့ရှိရင် skin care step ကိုတတ်နိုင်တယ်လို့ရှော့တတ်နိုင်တယ်လို့ရှော့ဘာလို့ဆိုဒါက foundation layer ဒါကြတော့ skin layer ဒီကြားထဲမှာဒီဟနေရဲ့ကြားထဲမှာ skin care ပဲထားလိုက်ပေါ့နော် skin care step နဲလေ foundation နဲ့အသားရည်နဲ့ကြားတော့ပို့ပြီးတော့ကတ်ပြီးတော့ကြာရှည်ခံလေးပေါ့နော် skin care step များလေး foundation နဲ့အသားရည်နဲ့ကွာကွာကွာလေးဒီအောက်ကအသားရည်ကအစီအပြန်လာပြီးဒီ skin care နဲ့ရောပြီးတော့ foundation ကပို့ပြီးတော့မခံတာလို့ဖြစ်သွားနိုင်တယ်ပေါ့နော်အဲ့ဒါ mission ပြနားလဲလာတော့မသိဘူးပေါ့နော်အဲ့ကြောင့်မို့ skin care လိမ့်လို့ရှိရင်အဆက်နဲ့ immersion နဲ့ sun cream ဆိုရင် okay ပြီ mission ကကြတော့အရင်ဆုံးဒီအဆက်လေးကိုလိမ့်လိုက်တယ်လိမ့်ပြီးရတယ်ချက်ချင်း immersion တန်းလိမ့်လို့မရအောင်အရင်ဆုံးစိတ်ဝင်အောင်လို့ပုတ်ပေးရမယ်စိတ်ဝင်သွားပြီဆိုတော့ feeling ရှိပြီဆိုမှပဲမေးစင်လို့ immersion ကိုပပလေးလိမ့်ရမယ်ပေါ့နော်ဒီ super goof က unseen sun cream ဆိုတဲ့ဟာကို recommend လုပ်တယ်ဘာလို့လဲသူကကျတော့လုံးဝ matte type လိုမျိုးလေးပေါ့နော် blush type လေးရတယ် foundation ရေးလို့ရှိရင်လည်းမေးစင်လို့ oxidize ဖြစ်လွယ် foundation တွေကိုရှောင်ပေါ့နော် oxidize ဖြစ်လွယ်ဆိုတာကျတော့ foundation ကစလိမ့်တော့ကျတော့ရောင်ကကိုနဲ့တစ်ထပ်တည်းဖြစ်ပြီးတော့ကြာသွားလို့ရှိရင်မဲညစ်သွားတာတွေဖြစ်သွားတယ်ပေါ့နော် foundation ထဲကိုမေးစင်ကဒီ vitamin C serum လေးထည့်လိမ့်မလို့ vitamin C ကနည်းနည်းလေးထည့် vitamin C serum တွေကကျတော့ antioxidant ပါတယ်ကွာရောပြီးလို့ရှိရင်မေးစင်လို့စက်တီချပြီးတော့တမျက်နှာလုံးချပြီးတော့ကွာတိရမလား brush တွေနော်ဘူးပြီးရင်ကောပါလေအဲ့ဒီနော်ပူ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 အဲ့လိုရေလုံးလို့မရအောင်နော်အမျိုးအသားကြီးကကြတော့ခုနစီရမ်နေရာမှာလိမ့်မဲ့အစားစီရမ်ကြီးပဲလိမ့်မဲ့အစား foundation နဲ့စီရမ်လေးနဲ့ vitamin C serum လေးထည့်ပြီးတော့လိမ့်ကြည့်ပေါ့နော်အားကြတော့မေးစင်သုံးနေတဲ့ tip လေးပေါ့နော်အဲ့ဆိုရင်ကို foundation က oxidize လည်းဖြစ်မလွယ်တော့ဘူးဒီ foundation ကတော်တော်လေးသုံးလို့ကောင်းတယ်ဒီ foundation ကို review store မှာတင်ပေးဖို့လည်းလုပ်ထားတယ်မတင်ပေးသေးတာကြတော့ပစ္စည်းကောင်ဒီတည်လို့မရသေးဘူးဖြစ်နေလို့ပေါ့နော်အမှပဲအမေစင်ရောင်းပေးမယ် review store မှာ powder တွေရွေးလို့ရှိရင်လည်းအမုတ်နေထက်ဆိုင်လို့ရှိရင်အမေစင်ကဒီလိုမျိုး cake type လေးကိုပို့ပြီးတော့ရွေးစေချင်တယ်ပေါ့နော်ဒီမျိုး cake type တွေကပို့ပြီးတော့makeup ကိုလည်းကြာရှည်ခံစေတယ်ပို့ပြီးတော့လည်းအစီပြန်တော့ကိုလည်းပို့ပြီးတော့ထိန်းပေးရပေါ့နော် cake type လိမ့်လို့ရှိရင်ရေးကြည့်တာဒီလက်ကိုရင်ပုတ်ပေါ့နော်မဟုတ်ထူသွားမှာဆိုလို့ပုတ်ပြီးလို့ရှိရင်ကိုစီပြန်တတ်တဲ့ထီဆောင်တွေကိုအရင်လိမ့်မယ်နှာခေါင်းကြားထဲမှာညနာအနံ့လိမ့်ပါတော့မိတ်ကပ်ပြတ်သွားလို့မိတ်ကပ်ပြန်ဖြည့်ချင်တယ်ဆိုရင်လည်းဒီလိုမျိုး foundation ကိုလုပ်ပြီးတော့ကိုမိတ်ကပ်ပြတ်နေတဲ့နေရာမှာဒီလိုမျိုးတန်းပြီးတော့မလုပ်ရအောင်ပေါ့နော်အဲ့လေးနဲ့ဒီလိုမျိုးလေးလုံးလုပ်ပြီးလို့ရှိရင်ဒီဘေးနားလေးမှာဒီလိုမျိုးလေးလုပ်ပါတော့ပြီးတော့ထူသွားမှာဆိုလုပ်ပြီးမှကိုကဒီနားလေးမှာမိတ်ကပ်ပြတ်တယ်ဆိုလည်းဒီနားလေးမှာဒီလိုမျိုးလေးပြန်ဖြည့်ပေးလိုက်ပါတော့ပေါက်လာလေးလည်းပြန်ထည့်ဖို့မမေ့နဲ့ပေါ့နော်
ดีเลยนี่เลยจ้ารอไม่ก็กวาดเลยดูดิไม่ก็จ้าชิมแค่ไหนดูดิไม่ก็คู่เลยไม่ก็นั่นนี่จ้ารอไอ้ไม่ก็ยูว่าเลยดูดิแม้ว่าเลยดูดิพี่ว่าเลยดูดิเด็กคนน้องอะไรอย่างเงี้ยฟังดิฉันเลยอยู่ในรูปเช่นเงี้ยยี่จีซงอาจารย์เรากูเนี่ยจะทัดเทียงอยู่ฟังดิฉันโอ้ตาพิจิตรเลยมาทัดใส่เชียบเย็นนาสาวพงเจเนี่ยลุงอยู่เลยนาปูพี่ก็เก่าเนี่ยพิจิตรเลยรู้เส้นบีบฟังดิฉันอาจารย์เราพี่ว่าผมไปเชียร์ทีนี้ดีกว่ามาฟังดิฉันตัวเป็นแม่จงยานเป็นตัวนายอยู่เลยไม่เสียพี่วิทย์ตัวอีกคนน้องอาลูกเส้นบีเลยมาลุเลยไม่เสียมีอะไรเนี่ยคนน้องที่จะเล่นฟังดิฉันแค่ไหลหนึ่งไหลหนึ่งลงเนี่ยทำยังไงว่างาจริงเราชินเองไม่ใช่พี่สกินแค่กางๆลงมาไม่ใช่สกินอะไปเกาพี่มาสูบบ่เนาะเราอยากจะรู้ชินแต่เป็นแม่ก็ follower ด้วยตัวเองเนี่ยส่วนเองไม่ใช่จริงนะบ่เนาะแล้วว่าจะเล่นนัดเดียวบ่เนาะถ้าเป็นเราดีมากเป็นเลยสมดุลใจบ่เนาะบ๊ายบาย love you